KNU တပ်မဟာ6နယ်မြေတွင်အကြမ်းဖက်မြန်မာစစ်တပ်၏နောက်ဆုံးအင်အားကြီးဆုံးဖြူဟာစခန်းဖြစ်သောအနန်းကွင်းတပ်စခန်းမှအကြမ်းဖက်မြန်မာစစ်သား3ဆယ်ကျော်လက်နက်ချအလင်းဝင်လာကြောင်းတော်လန်ရေးသတင်းရင်းမြစ်ကပြောသည်။ KNU တပ်မဟာ6နယ်မြေတွင်ရှိအကြမ်းဖက်မြန်မာစစ်ကောင်စီ၏စွရုံကုန်းဖြူဟာတပ်စခန်းနှင့် အနန်းကွင်းဖြူဟာတပ်စခန်းတို့ကိုစတင်၍တပြိုင်နက်တည်းကရင်မျိုးသားလူမျိုက်ရေးတပ်မတော်ဦးဆောင်သောတော်လန်ရေးတပ်များကပိတ်ဆို့တိုက်ခိုက်မှုများလုပ်ဆောင်ခဲ့ကြောင်းစွရုံကုန်းဖြူဟာတပ်စခန်းမှအောက်တိုဘာလ6ရက်နေ့တွင်အပိတက်သိမ်းပိုက်နိုင်ခဲ့ကြောင်းအနန်းကွင်းဖြူဟာတပ်စခန်းကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်တပ်မှတေဆုံးမှုများပြားကြောင်းလက်နက်ချသူလည်းများပြားကြောင်း သိရှိရသည်KNU တပ်မဟာ6နယ်မြေထဲမှအနန်းကွင်းကနောက်ဆုံးလက်ကျန်အကြမ်းဖက်မြန်မာစခန်းတွေကအင်အားကြီးဖြူဟာစခန်းတစ်ခုဖြစ်ပါတယ်အနန်းကွင်းဖြူဟာစခန်းတိုက်ပွဲမှာရန်သူတေဆုံးမှုများပြားပြီးလက်နက်ချအညံ့ခံသူတွေများပြားပါတယ်အခုလက်ရှိမှာတဝက်ကျော်ကျော်လူရောလက်နက်ရောရထားပြီးလွန်ခဲ့တဲ့တပတ်ကျော်လောက်ကအကြမ်းဖက်မြန်မာစစ်သား3ဆယ်ကျော်လက်နက်ချအညံ့ခံပါတယ်ဟုစစ်ရေးသတင်းရင်းမြစ်ကရ
ကျန်းဖတ်မြမစစ်တပ်ဘက်မှတေဆုံးမှုများပြသရှိရသည်အကျန်းဖတ်မြမစစ်ကောင်စီ၏အနန်းကွင်းတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ရရှိပြီးပါကဝေါ်လီဘတ်တွင် အကျန်းဖတ်မြမစစ်တပ်စခန်းငယ်လေးများနှင့်မြို့ပေါ်စခန်းတချို့သာကျန်ရှိတော်မူဖြစ်ကြောင်းသိရှိရသည်။ကော့ဂရိတ်ကေအန်ယူကော်တူးလေအုပ်ချုပ်နယ်မြေဒူပလာယာခရိုင်အကျန်းဖတ်မြမစစ်ကောင်စီတပ်၏မဆာကချောက်ရ၆လက်အောက်ခံမြောက်တပ်ဖွဲ့ပူးတွဲတာဝန်ယူထားသောဆွေရုံကုန်းနေဆက်ခြေကိုအမြောက်စခန်းအားကရင်မျိုးသားလူမျိုးရေးတပ်မတော်ဦးဆောင်သောကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့နှင့်တော်လှန်ရေးပူးပေ
တပ်ဖွဲ့အနေဖြင့်ခုနှစ်လနီးပါးကြာပိတ်ဆို့ဖျက်တောက်မှုများပြုလုပ်ခဲ့ရပြီးနောက်ဆုံးတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်အချို့၏စခန်းစွန့်ခွာဆုတ်ပြေးသွားခြင်းနှင့်အတူဆွေတော်ကုန်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကသိမ်းပိုက်ရရှိခဲ့ခြင်းဖြစ်သည်။အဆိုပါဆွေတော်ကုန်းအမြောက်ကုန်းအကြမ်းဖက်မြန်မာစစ်ကောင်စီအတွက်အရေးပါသည့်ကုန်းဖြစ်သလိုဒေသခံလူထုများအတွက်လည်းအနည်းငယ်အများဆုံးပေးနေသည့်ကုန်းဖြစ်ကဆွေတော်ကုန်းသိမ်းပိုက်ရရှိခြင်းနှင့်နောက်အုပ်ချုပ်ရေးပြန်လည်ထူထောင်ရေးကိစ္စရပ်များနှင့်ပတ်သက်ပြီး KNU ၏ကော်ပိုရိတ်မြို့နယ်ဥက္ကဋ္ဌစောထေးမြင့်အောင်စောဘထရာနှင့်တွေ့ဆုံမေးမြန်းထားပါသည်ထိုင်းတနိုင်ငံလုံးကမြန်မာရွှေပြောင်းလုပ်သားတွေအားလုံးအောက်တိုဘာ31ရက်နောက်ဆုံးထားမှတ်ပုံတင်ဖို့လိုအပ်တယ်လို့အစိုးရအဖွဲ့ကပြီးခဲ့တဲ့အောက်တိုဘာကဆုံးဖြတ်ချက်ချမှတ်တဲ့အတိုင်းဆောင်ရွက်တာလို့အလို့ကိုင်နေရာချထားရေးဦးစီးဌာနညွှန်ကြားရေးမှူးကပြောပါတယ်။အလို့ရှင်တွေအနေနဲ့လည်းမှတ်ပုံတင်ဖို့နဲ့သူတို့စီမှာလုပ်ကိုင်နေတဲ့ရွှေပြောင်းလုပ်သားတွေအလို့လုပ်ကိုင်ခွင့်တက်တန်းကိုတတ်မှတ်ချိန်အတွင်းတိုးပေးဖို့လဲသူကတိုက်တွန်းပါတယ်။ထိုင်းနိုင်ငံစမုတ်စခွန်ခရိုင်မှာရွှေပြောင်းလုပ်သားတွေလိုအပ်တဲ့အထောက်အထားတွေရရှိအောင်အကူအညီပေးမဲ့တရားဝင်အထောက်အထားအသီးမှတ်ပြုပထမဆုံးဌာနရှေ့လာမှာဖွင့်လှစ်မယ်လို့အလို့သမားဝင်ကြီးကပြောကြားလိုက်ပါတယ်။အောက်တိုဘာ22ရက်မှာရွှေပြောင်းလုပ်သားစီမံခန့်ခွဲရေးအမျိုးသားကော်မတီအစည်းအဝေးကျင်းပပြီးနောက်ကြေညာလာလို့ဘန်ကောက်ပို့စ်ကစက်တင်ဘာ23ရက်နေ့မှာဖော်ပြပါတယ်။မြန်မာကမ္ဘောဒီးယားလာအိုနဲ့ဗီယက်နမ်နိုင်ငံတွေကရွှေပြောင်းလုပ်သားတွေကိုအထောက်အကူပေးမဲ့ဌာနဖွင့်လှစ်ဖို့ကော်မတီကသဘောတူခဲ့တာလို့ဝန်ကြီးကပြောပါတယ်။ရွှေပြောင်းလုပ်သားတွေအတွက်ခရီးသွားလာခွင့်လက်မှတ်ထုတ်ပေးဖို့နဲ့ဒီလ31ရက်နေ့မှာအလုပ်လုပ်ကိုင်ခွင့်တက်တန်းကုန်ဆုံးမဲ့လူတွေကိုအထောက်အကူပေးဖို့ဖြစ်ပါတယ်။ဖျားသုံးစုအနန်းကွင်းဖြူဟာကတော့လက်ရှိမှာကရင်မျိုးသားလူမျိုးရေးတက်မတော်ဦးဆောင်တဲ့မဟာမိတ်တော်လှန်ရေးတပ်ဖွဲ့တွေဟာစခန်းပတ်ချာလဲဝိုင်းရံပိတ်ဆို့ထားပါတယ်။နေ့စဉ်တိုက်ပွဲငယ်ရှိပြီးတော့တော်လှန်ရေးတပ်တွေဘက်ကဒရုန်းတွေနဲ့စခန်းကိုခြေမုံးနေပါတယ်။ရန်သူအင်အားက150ဝန်းကျင်ရှိပြီးတော့ထိခိုက်ဒဏ်ရာရရှိထားတဲ့လူနာတွေ50လောက်စခန်းထဲမှာရှိပါတယ်။အနန်းကွင်းစစ်စင်ရေးစတင်တဲ့အချိန်ကစပြီးကြားထဲမှာစခန်းကနေထွက်ပြေးလာတဲ့စက္ကစရဲဘော်တွေတော့ရှိပါတယ်။ဒါကလည်းစစ်စင်ရေးပြီးမှထုတ်ပြန်ချက်တွေရှိလာမှာပါ။မရှိရင်လည်းမရှိဘူးပေါ့လေ။ဟုတ်စစ်ကြောင်းမူကိုဟင်းကပြောသည်
Nashi Dan Piu Zeye Pia Dong Su Galan Ma Ji Bo Si Dong Song Sakhan Ni Lushan Sakhan Miya Gu Do Lan Yi Dan Miya Ga Deng Pai Tha Bi Pi Yui Nan Guin Piu Ha Da Jan No Di Hu So Di Sakhan Deng Dai Bue Adwin Ajan Pa Sik Gong Si Da Ga Mi Bien Ma Sik Gu Dan Miya Yau La Yui Sakhan Rui In A Tha Do La Jin Pi Di Hu So Di Ogo La Gong Bai Ga Nan Guin Piu Ha Sakhan Do Sik Gu Da La Di อาจารย์พระศิษย์กองศรีเต็นเน่ตอนนั้นยังผู้วางแต่ตัวอาจารย์ได้เปลี่ยนยาพิบวากเกียร์ศิษย์กองศรีเด็กก็กู้เตี๋ยวเนื้อเสือเลี้ยงอู่เดียร์ยาเกจังมีด้านยิ่งยิ่งสุยากาเกย์วันจีธานาต่อมาสิติตากาอธิปิธาดีและชิมาโรชิมยูเน่โมกันเน่เดียชาวเต็นเน่ตันพิวเซียมยูเน่แม่ลีเต็นยิ่งลีจีเอเต็นเน่จังเวกลีกาเน่ปีโรเดียงาเซงามามา ห้องเวสารนั่นจีเร่พิกูกาอันเยี่ยสิเร่ไปเจ้าเนเวสแคนด์ดูเร่เขยันยิ่งคารีขณะขณะลาชาบีเร่ผู้เสจ้ามูกูเฮงอาเปียวปีดีได้เปิดดูในตอนนั้นยิ่งผู้บังเดมะที่ใกล้จะสมมูชีบีอาจารย์พัศเสกังสีเดบก้าที่ใกล้มูนีได้นิวาสีดีผู้สุดีเสสิ่งยิ่งไม่ปีส่งดีลูกจะนอรูมาทบยันดีละ ที่นั่งกุญแจหาสักคนบีเอ็นที่แบบจะอินเสจีเน่พยายามต้องสูเนมีกะอาจารย์พัศเสกังสีกินเสเนมีพิลารอมะท่าจังอาจารย์พัศเสกังสีเบกาเลสักคนไม่ใจกูนิมิวโซเนลงเนียจะนอรูตอนนี้จะดูอุสามูเนตุสักคนยาสีกูปีเตอร์ได้เปลี่ยนตัวมาบ้าผู้เสจ้ามูกูเฮงอาเปียวปีดี พยาดงสูดันพิวเซียแลนบอชีอาจารย์พัศเสกังสีอีกเยี่ยมยูดาลุมยาวีเดมโรอุสังดีมหาเมตตากะยาคุณเนนุยาดีเรนซาเดนทูเซเซเนจิมพิบีอาจารย์พัศเสกังสีเซจัมยาทีนาอังใกล้ใครท่านในเกตุสักคันสีสักังสีจัมยาเลที่ใกล้มูชีดีหูตีเบดี ขณะลุยทุกขยายด้วยขยายดาวเวนชีดูมีเนี่ยกีรินทานีเมกีรินดูข้าเดียมีสัญญากรมดีรู้มาดูข้ายาวปีดูรู้มีทันดูตัวยาวเท่าปังกุนีเกดี สูบามยูเน่ต้องคู่อัตรีปีเกดีสเตมบาลามายเนี่ยเชิงที่อาณาเตยเจมเพ็คสกังสีเดมมาเจียวมียาเรนโดและเนจีเน่ทรงเพ็คผมเจ้าได้ไข่เชนเน่แต่บ่าวว่าเบอเนียมียาเย็นสายจูด้วยเนียเจนูจังสาวเนียเจเดคาเคมียาเน่เย็นสายจูด้วยเนียดี เซคนเจียงเนี่ยกงเกรอปีด้วยเกย์ยูกายมิวดาซิยงบ่ฮู้มีเรื่องกอมดี้ซีเวม่าโอชูมูสวยยิ่งเด่นยิ่งกอมดี้อาเพื่อสิเกดีด้วยแพทริกด้วยยิ่งมูปรูโซลาทงกอมดี้ด้วยยิ่งมูโซกาบิรูม่าอุสังบีโอชูมูสวยยิ่งเด่นยิ่งกอมดี้ลงเงินพิธีขยายมิวในกองสองเนี่ยฐานะฐานะเกวียมีอีโอชูมูสวยยิ่งเด่นเจเน่ และสิ่งนั้นเองเช่นนี้กูน่าเลี้ยงฐานะตะคุณในตะคุณผู้บังลูกสาวมูกูมูอาการล่าสิ่งนู้กูกางเทปพอสังเวียนเลี้ยสิ่งที่ปีเกิดตัวจะได้ยันนิมยาพิโลติกางสาวมูโอโชยเน่ปีดูเยียสิมันขังเวียเต็นนันด้วยโอโชมูสวยยิ่งเด่นยิ่งกอมดีด้วยยิ่งมูพิธีสกับปีมาจะนอรู้เย่ยิมันจะการอกอดูเลสุยาเวพิเต อสุยาเตยเย่เอ็งอาเย่เน่จีจงบีโร่จีดูโบสิมันโอโชนายเน่จะนอรู้มีแม่เน่กอดูเลสุยาปอบเอาลาบูเวพิบาร์เร่